၂၀၁၅ရွေးကောက်ပွဲမှာအများစုနိုင်ရခဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့ဆွေးနွေးပြီးနောက်တက်မဲ့အစိုးရအသေးအတွက်ဂျပန်အစိုးရကအကူအညီပေးမယ်လို့ပြောပါတယ်။ဒီသတင်းကိုတော့ဥဇော်ဇော်လိုက်တိုချိုကနေပေးပို့ထားပါတယ်ဗျာ။ဂျပန်နိုင်ငံတိုချိုမြို့ဂျပန်ထက်လွတ်တော်အမတ်များအဆောက်အဦအမှတ်3မှာနိုဝင်ဘာ24ရက်နေ့ညနေကမြန်မာရွေးကောက်ပွဲစောင့်ကြည့်လေ့လာခဲ့တဲ့ဂျပန်ဖွဲ့ကျန်းနာပွဲမှာဂျပန်နိုင်ငံကြီးဝန်ကြီးဌာနအရှိတောင်အရှာညွန်ကြားရေးမှူးမီယာမိုတိုဆန်ကဂျပန်နိုင်ငံရဲ့နိုင်ငံကြီးမူဝါဒနဲ့ပတ်သက်ပြီးပြောဆိုခဲ့တာဖြစ်ပါတယ်။ညာရေးဝန်ကြီးဌာနကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကပြောသွားတာကတော့ဒီရွေးကောက်ပွဲမှာအနိုင်ရတဲ့မြို့သားဒီမိုကရေစီရဲ့အဖွဲ့ချုပ်ကိုဒီအစိုးရမဖွဲ့ခင်အချိန်တွဲမှာလည်းအစိုးရဖွဲ့နိုင်တဲ့အဆင့်ရောက်ဖို့အတွက်ကိုအကူအညီပေးမယ်ဆိုတဲ့ဟာရောနောက်ပြီးတော့အစိုးရဖွဲ့ပြီးတဲ့အခါမှာလည်းဒီနိုင်ငံထူထောင်မှုအတွက်ကိုရောအကူအညီပေးဖို့ဆိုတဲ့ဟာတွေအဲ့ဒီဟာတွေကိုဒီအာဏာရတဲ့ဒီအနိုင်ရတဲ့ဒီမြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့ဆွေးနွေးပြီးတော့အကူအညီပေးဖို့အစီအစဉ်တွေလုပ်ကိုင်ဆောင်ရွက်သွားမယ်ဆိုတဲ့ဟာတွေကိုပြောသွားပါရစေခင်ဗျာမြန်မာစံနာမျိုးနဲ့ငွေကြေးကိုပြောရဆုံးကြည့်လိုက်လာခဲ့တဲ့အခါမှာမြန်မာဒီမိုကရေစီကိုထောက်ခံအားပေးတဲ့လွတ်တော်အမတ်သမဂ္ဂများဖွဲ့ဥက္ကဋ္ဌဖြစ်တဲ့ပညာရေးဝန်ကြီးဟောင်းနာဂကဝမာဆာဟာရူဆန်အထက်လွတ်တော်ဥက္ကဋ္ဌဟောင်းအီတာဆာဆာကီဆန်တို့ဦးဆောင်ခဲ့ပြီးရှင်းနေကြီးတွေပမောကကြီးများနဲ့ဂျပန် NGO ဖွဲ့တွေပါဝင်ခဲ့ကြပါတယ်။ကျန်းမာပွဲမှာရွေးကောက်ပွဲစောင့်ကြည့်လိုက်လာခဲ့တဲ့အထွေထွေတွေကိုဂျပန်နိုင်ငံရေးဝန်ကြီးဌာနကရရှိပြီးပါဝင်တောက်ရောက်လိုက်လာခဲ့သူတွေကသူတို့ရဲ့အထွေထွေတွေကိုရှင်းလင်းပြောဆိုခဲ့ပါတယ်။駅につけて特殊なライト。はい。この動画中川雅治さんがろミャンマー有国内や無駄に支援を受けて処理をして、で、過半数を取ったということがこれから政権の移行が始まってくるんですけど、私たちは軍部とね、それからアウンサンスーチーさんが道に当てたようにだけで、タムルとマハオ、ナオと坂口さんがろドンサンスーチー夫さんね、無駄に支援を受けて、ကချင်ပြည်နယ်မြို့ဆိုကြီးကာတာစီမံကိန်းအပါအဝင်အခက်အခဲတချို့ရင်ဆိုင်ရပွဲရှိပါတယ်။ဒါပေမဲ့ဂျပန်အနေနဲ့တက်နေစမြတ်ကိုကြည့်ပြီးတော့ဒီဗီဒီယိုအခုလိုပြောကြခဲ့ပါတယ်။日本がしっかりとサポートすべき。ဒီလိုလာခဲ့တဲ့ဂျပန်နိုင်ငံရောမြန်မာနိုင်ငံသားတွေကလည်းရွေးကောက်ပွဲအပြီးတိုင်းဒေသတွေမှာဖြစ်ပေါ်နေတဲ့စစ်ပွဲတွေအကြောင်းပြန်လည်တင်ပြဆွေးနွေးကြပါသေးတယ်။စစ်တပ်တိုင်းလာရာဇဝတ်ကလည်းတိုင်းဒေသမှာခဏထိုးစစ်ပုတ်ပြင်းထန်နေတဲ့အကြောင်းတိုင်းဒါကိုလည်းမမေ့ဖို့ငိမ့်ချမ်းရအောင်အများဆုံးတိုက်တုံပြောစီဖို့ကျွန်တော်လာရောက်တိုက်တုံပြောဆိုတာဖြစ်ပါတယ်။လူတော်မှတ်များအနေနဲ့ဒီရန်ကုန်နဲ့မန္တလေးတွေမှာရွေးကောက်ပွဲနဲ့ပတ်သက်ပြီးအင်မတန်ကြေနပ်အားရပါတယ်ဆိုပြီးတော့တင်ပြတာကိုကျွန်မကြားခဲ့ရတယ်။အဲ့အတွက်ကြောင့်မလို့လက်ရှိတိုင်းဒါဒေသတွေမှာလည်းပဲတိုက်ပွဲတွေရက်ပြီးတော့ရန်ကုန်နဲ့မန္တလေးလိုပဲတကယ်ရွေးကောက်ပွဲတွေကျင်းပနိုင်အောင်တပါအစိုးရတင်ပြီးတော့လည်းဝိုင်းဝန်းကူညီသွားဖို့ဆိုပြီးတော့ကျွန်မထောက်ပြခဲ့ပါတယ်။ဂျပန်ဆိုဟာမြန်မာစစ်ဆိုးရလက်ထက်မြန်မာနိုင်ငံအထူးကြံပြီးတရုတ်နိုင်ငံနဲ့ပုံမိုနီးကပ်မှာကိုစိုးရိမ်နေတဲ့အတွက်အနောက်နိုင်ငံတွေကျင့်သုံးခဲ့တဲ့စီးပွားရေးပိတ်ဆို့မှုမူဝါဒကိုရှောင်ရှားကျင့်သုံးခဲ့တာဖြစ်ပါတယ်။ကျွန်တော်စောစောတိုင်းတိုချိုကနေသတင်းပေးပို့ခဲ့တာပါ။